အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ဒီမီးအိမ်လေးတွေကိုအလင်းအောင်လေးထည့်ကြည့်အောင်နော်အဲ့တော့ကျွန်တော်တို့ဒီမှာဒီပုံလေးတစ်ခုယူထားတယ်ပြီးတော့သူ့ကိုလေယာအသစ်ခေါ်လိုက်မယ်ပြီးရင်ကျွန်တော်တို့ light effect ဆိုပြီးတော့နာမည်လေးတစ်ခုပေးထားလိုက်မယ်ပြီးတော့ရင်ကျွန်တော်တို့effect ထဲကနေပြီးတော့ blurry option တွေကိုသွားမယ်ဒီမှာကျွန်တော်တို့ဘာတွေ့မလဲဆိုလို့ရှိရင် transparency shape layer ဆိုတာရှိလိမ့်မယ်เนาะဒါလေးကိုအမှန်ချစ်ဖြုတ်ထားလိုက်မယ်ပြီးရင်ဒီမှာ blend mode ပါတခါလေးရွေးထားလိုက်မယ်ဆိုတော့ကျွန်တော်က color dots ကိုရွေးတယ်ဒီရောက်မှ blend mode ကိုရွေးလိုက်ရတယ်ဒါပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ brush ကိုရွေးမယ် brush က surround brush ကိုရွေးထားမယ်ဒီမှာopacity 100နဲ့ flow ကို39လောက်ထားကြည့်လိုက်မယ်ပြီးရင် color လေးရွေးမယ်color ရွေးပြီးသွားပြီဆိုလို့ရှိရင်ဒီမီးအိမ်လေးပေါ်မှာလိုက်ပြီးတော့ပုတ်ပေးရုံပဲအဲ့တော့အလင်းကျမဲ့နေရာလေးတွေကိုကိုကအချိန်ပြီးတော့လိုက်ပြီးတော့ပုတ်ပေးမယ်အလင်းများတဲ့နေရာကိုများများလေးအလင်းစူးနေအောင်ပုတ်ပေးမယ်အလင်းနဲတဲ့နေရာကိုပေါ်ပေါ်လေးဖြစ်နေအောင်ပုတ်ပေးမယ်ပေါ့နော်အဲ့တော့ brush size လေးကိုလည်းပဲကိုလိုသလိုချိန်ညှိပြီးတော့လိုက်ပြီးပုတ်ပေးရမယ်ဒီမျက်နှာလေးကမီးအိမ်နဲ့နီးကပ်နေတာဆိုတော့သူ့ကိုအလင်းလေးများများထည့်ပေးမယ်โอเคဒီလောက်ဆိုရင်တော့ရပါပြီအားလုံးပဲဆင်ပြေကြပါစေ